啊，爸，哎，这乌云的吧？哈哈哈！你比多嘛？啊，哦，爸爸伊了。啊，没过，搞的着急。哦，弟弟拄了嘛？是拄不？哦，苦难阿公了。苦难阿公了，我比他了。冇哩，讲了，我打他买回，喏，打他买回，他买回，别他买难受多。我有滴，今年比那滴不卡，焦虑过啊！我本来滴白，我都白白里少表你啦。我无爱爱么带过咯，呀啦。啊，弟弟拄了嘛是拄不会。弟弟弟弟，喏，大天嘛做，都要维持的。都要呗，都要拢苦着的。都要拢苦着的啊！我那就无哩，但你话多少路没有，多少路没有。你这个，你路少干少干，这个么少干呢？水果奶嘛，咩阿月大表的？水果奶啊，大咩？哎呀，水果奶啊，咩阿姨啊，阿杜的，大水色。哈啦，哦，哈，就生农咩阿姨嘛路。呀，我生水生农样包路。哦，等下等下吧，我带走个，滴水老个工地了来盘了，多只把哎水色都把把了。对的，杜姑娘背了，弟弟他妈是杜。我杜姑娘背了，杜姑娘变老的吧？哎，哦。等下来，人家爸妈学习的就包我们多着。爸嘞，明后天你爸表买表，这那表没办，奶奶罗棉袜一把，喏，棉袜嘞，我明奶奶小来过棉啊。我包棉袜，棉袜嘞叫这那表表。包包里棉了嘞，我表。这那台币嘞，卢卢吧，你这那塑胶嘞给啥不？这不卢塑胶嘞，台币嘞卢卢，塑胶嘞叫我们修过，没皮度的，没皮度的怕嘞过，没塑胶嘞叫我们修没。这那表表。单独皮当中，我这个皮度的呀，第我这个米的怕嘞呗嘞，啊。你知道我爸变做，比如你阿婆喏，你知道奶奶我撇死比咯，第阿爷呢你看悄悄喏，哎，第阿撇他妈的属于表你家的。他不都阿表哪里了？没有阿表你的。第不都阿表来着？你知道。哪里没讲喏？第这个没带话比着多撇人家的。对的对的，阿表的路知道表表。表。你知道背么米倒么米呢？你知道阿肩拍没人讲上表了吧？哈瓜，不要讲那瓜，隔离个切瓜，不要不都的，如果表隔离个切的也表了。带手机吧吧。对，带手机也背米的。哎呀呀！哎，老弟，没表呢，你管呀？带手机，没怎么没了，没表呢，你管？怎么表了？没，卢卢也表呢，是吧？没管，都嘛，现在不仅弄弄不了，没不了，没有俺表表。嘛，一个啊，明天端来，扣扣扣扣，弄弄问一问呀，你说，这还不完了？没，都不了，这老表没表吧？他们的，比如卢卢那个那撇西了，一年年开出出，啊啦，撇他妈的是咯，把他也没好表了。没你管，没都嘞，奶奶哦。我龙岩干啥呢？棉嘞瓜，棉了都那那乌脑巧话呢，都把嘞都那那这里来龙岩当就撇多了。我龙岩当就没嘞吧？你个第一路是啥？第谁说路标王嘞？他比多都白路了。他把他苦啊路黑的咯。哈爷爷，他苦啊路黑的是罗没？我路把办的比嘞。我们俺都那叫。第三样啦，都要提哩，哪个弄嘛？叫那标标来没？一标。他苦啊路黑的没白。怕怕怕。叫他苦啊，他苦标是不就变恶了不？一不，那话路没来了嘛？是不？他苦，他苦，他苦是啊。没挨路骗的，挨路骗。哈。叫那没买吧？他那是。没。你没来也免的。俺那不都白了吧？代币俺那不都白。币都白呢哩瓜。好比喏，叫那他都抓的米少了，不都来吧？抓的个米少了，我不表单加啥咯？哦，第六八卦，我抓的个米少了，阿嘞第。现在六代表来吧，现在抓的个米少了。明白不了啥？他说：“咱老弟，比那那代呢，来比着的，现在嘛没人接呢，不多嘞。”阿啥嘞？我表单加啥咯？第八那五代五啊，我表单的。现在呗，喏，现在呗。那咱老弟阿他妈。是哪里塑造我们的油嘛啦嘞？不啦嘞，但是的呗，喏，好了，哎，你平常我哩有包不咯？哈，台面弄个洗的，现在哪里苦啦嘞？啊，巴鲁呗，冇嘞，巴鲁是的呗，那巴鲁是的就没有冇巴鲁啦。我哩巴鲁巴嘞，咱们不别嘞，喏，哎咯，第撇子弄个哩，不都弄啦嘞？不都巴嘞？都各个地哩巴。冇哩瓜，我大个嘞，土嘞，我细点嘛，看不见路都。哦，表嘞，咱尼玛不都，哎，你，我都，你管他给他得来，这边得来有，老多都铺么多的，我，啊，都收来嘛，没了吧？我之之后的嘞，我毕业嘞，我属于收来，我，哎，得来有变了咯，都里面那样。
ဟိုရန်ဖြစ်နေဖြစ်မှာဗောနေရဟိုနေရအဲ့လေဒီနေရအဲ့လိုက်နေအဲငါအတီတီကြမအေးရဘူးဆိုပြီးမာကြီးခေါ်ကပြောမှာဗောပြောတော့အဲ့ဒါသူအဲ့ဒါစိတ်တူတူပြီးတော့ဘုတ်လေဗာဘာဆိုင်လို့ဒီတကိတာသရာနဲ့ဘာဆိုင်လို့လဲဒီလိုပြောတာနဲ့မဆိုင်ဘူးလားမဆိုင်ဘူးလေဗာတခြားပြောတာမသိဘူးလေဗောငါဆိုင်နေတယ်လို့ငါပြောတော့ကျွန်တော်ပြည်သူကပေးတဲ့လစာအပြင်ဗာရဲ့ဒီကျွန်တော်ရရောက်ခိုးစားနေလူကဒီပြည်သူကိုပြန်စော်ကားတယ်ဆိုတော့ဟုတ်ရေအဲ့အဲ့လောက်ကြီးမပြောနဲ့ဟုတ်မဟုတ်ဗာဒီကျွန်တော်စစ်တပ်ကဘာဖြစ်နေလဲဆိုတော့အခုကျွန်တော်ကျွေးတဲ့လက်ကိုပြန်ကိုက်တဲ့ဟိုကောင်လိုဖြစ်နေခွေးလူဗောဟာဘုရားဟိုဘက်ကပြောတာနော်ဟိုဘက်ကပြောတာဟာဟိုဘက်ကပြောလဲမင်းမပြောနဲ့လေကွာဟုတ်မဟုတ်အဲ့ဒီကဆိုမင်းမှပါနေပြီကွာအကောင်မဟုတ်ဗာတရဝါတရဝါအေးတရဝါအတူတူပဲလေကွာမင်းကလည်းတရဝါဆိုတော့မှကျွေးတဲ့လက်ကိုကိုက်တာဘယ်သူလဲလူတိုင်းသိတယ်လူကြီးအစားခလေးဆိုဟုတ်လေသိတယ်ကျွန်တော်ပြောတဲ့တရဝါဆိုတော့လူတရဝါလူတရဝါဒါမဲ့အနှိမ့်ကြဆုံးအဲ့အဲ့လိုနော်ဟာအဲ့လိုဖြစ်နေပါအဲ့တော့ပြည်သူလူထုကတော့အခုပြောပါနောက်တစ်ခါအဲ့လိုမိန်ကုန်းတွေပြောမယ်ဆိုရင်နဲ့မှန်ကြည့်ပြီးတော့ကိုယ့်အကူပြန်ကြည့်ပြီးပြောမှန်ကြည့်ပြီးတော့ကိုယ့်ကိုလက်ညှိုးထိုးပြီးပြောမှန်နေရကောင်းမင်းပါကောင်းလဲငါပါကောင်းလဲဘသူပါကောင်းလဲမင်းအော်မဟုတ်ဘူးလေပုံလူထုကအဲ့လိုပြောနောက်တစ်ခုပြောသေးတယ်ဒီတက်ချုပ်ကြီးယူရင်လဲဒီထမင်းလွတ်ဟဲလို့ယူလာအေးငါလည်းထင်နေကွာဒီမာကြီးကောပြောတော့လဲအိတ်ဆေးတွေတောက်ပြီးတော့သူအလွန်ကြုံနေဖြစ်ဟာစေးပုံမှန်တောက်လို့ဘို့အခုတိုက်ရနေလဲများတယ်ပါဟာစေမတိုးတော့တာစေမတိုးတော့တာအော်စေမတိုးရင်လည်းဗါရဲ့တခါပြေးတာကျွန်တော်ထိုးပလိုက်ရှင်တော့တယ်ဟာဟုတ်လေစေထိုးလိုက်အင်ပြေသွားမယ်စေထိုးလိုက်တောက်စေးနဲ့မရထိုးစေးလေဒါကိုပြောတာပါကွာအော်သူ့ကြောင့်ကွာငါတို့ပါပြောခံရတယ်ကွာအဲ့ဒါပဲဓမြမကောင်းတော့တခိုးတွေပါပြောခံအေးကွာဟာမုံမုံပုတ်လေလူရဲပြောကြတော့ပါအဲ့လိုပြောကြဟာငါဒီစိတ်လေးရတော့ငါပျော်သလားအောင်မရနဲ့ကွာမဟုတ်တော့ဘူးတိတ်ရတော့တိတ်ရတော့ဗာအဲ့ဒီစိတ်နမိတ်မရှိဘူးဟာမဟုတ်တော့ဘူးမဟုတ်တော့ဘူးမဟုတ်တော့ဒီစိတ်ကငါတိတ်နေမှာဖြစ်မယ်တိတ်နေတိတ်နေပါအော်မဖြုတ်သေးဘူးကွာရောက်တော့ဒါရီထားလိုက်တော့ကွာဟုတ်ဒီမန္တလေးတိုင်းနထွေးမြို့ကဟိုတိုက်ပွဲတွေတော်တော်ဖြစ်နေလို့ငါအတိုင်းကြားတယ်။ဟုတ်တယ်ဟုတ်တယ်။နင်းနည်းနည်းဟိုစစ်ကူတွေပါလေမင်းလည်းလွတ်ပါအောင်မင်း။ကျွန်တော်မနေ့ကတော့ဒီကျောင်းစစ်ကားနဲ့နှစ်စီးပေါ့နော်။နှစ်စီးလွတ်လိုက်တယ်ဗျ။ဒီကျွန်တော်မီးရှို့ကျွမ်းကျင်တဲ့စစ်သားတွေ။မီးရှို့ကျွမ်းကျင်တဲ့စစ်ပေါ့ဘူးအဘသရေဟိုရောမတိုက်ဘူးမီးရွယ်လက်ရှို့လာအဲ့ဒါကြောင့်မင်းတိုက်ခိုက်ရေးကျွမ်းကျင်တဲ့စစ်သားလို့ပြောတော့မင်းဘာဖြစ်မှာစိုးလို့ဟုတ်တိုက်ခိုက်ရေးကျွမ်းကျင်တဲ့ရှောကုန်ပြီ။ဟာဟိုကချိတာထက်ရတာဟုတ်ကွာဒါမဲ့ဒီကျွန်တော်နထိုးကြီးဘက်ကိုကျွန်တော်ဒီလွတ်လိုက်တယ်ပေါ့နော်။ကျွန်တော်စစ်ကားနှစ်စီးပေါ့ကဒီကျွန်တော်စစ်သား6ယောက်ကတော့အမတ်တမတ်တေဆုံးရတယ်ပါခွန်တူတူများရှိလို့လားဓာတ်မွင်ဒီလေတွေကအရန်တိုက်တူကောနေဒီဘက်မိုးဒီဘက်ဆိုတော့လေဖြတ်သွားလို့လားမိုင်းဆွဲခံရလို့ပါမိုင်းဆွဲခံလို့ဒီလားငါသိဟာမင်းအဲ့ဒါဆိုဘာလို့လေရတစ်ဖြတ်ဒီဘက်ထည့်ပြောနေတာဘာကြီးမိုင်းဆွဲခံလို့ကိုယောက်တေသွားတယ်ပြောလိုက်ပေါ့ကွာဟုတ်လေဟိုကလည်းလေရတစ်ဖြတ်ဆွဲလိုက်တဲ့ခါမှာတို့ကလေရတစ်ဖြတ်တေသွားဩဘာတဲ့အဲ့ဒါဆိုဒီငါတို့ကားပေါ်မှာကိုယောက်ပဲပါလားဘာလို့ကြံတဲ့လူကရှင်းတယ်လေရှင်းတယ်တန်ထိခိုက်တန်ရဒါပဲရတော့ပေါ့နော်ဟုတ်အခုကဗပုံစံဘယ်လိုဖြစ်ဆိုဒီကျောင်းတက်ဆွဲထားတယ်ဒီကျောင်းယုံနေကျောင်းနေပေါ့နော်ယုံနေကျောင်းနေမှာဆိုရင်ဒီကျောင်းလုံကြုံရေးတွေကိုယ်တိုင်အခုမလုံကြုံတော့ဟာဘာလို့မလုံကြုံမလဲလုံကြုံရေးကမလုံကြုံဘူးဆိုတော့ဘာလဲကွာမင်းရလဲကျွန်တော်ပြောပြမယ်ဗဒီကျောင်းရွှေဘိုတက္ကသိုလ်ရဲ့ဟာဒီကျောင်းစစ်သားတွေပေါ့နော်လုံကြုံရေးယူနေနေဒီ PDF က drone နဲ့ကျဲချလိုက်တာအဲ့ဒီမှာကျောင်းဒီအချမ်းဖက်တက်ကကျောင်းတကောင်ရှော့ရတယ်ဗပပပတက်အချမ်းဖက်ဘာအချမ်းဘက်အချမ်းဘက်တက်ဆိုဟိုဘက်ကတက်ကိုပြောတာဟုတ်မဟုတ်ဟိုစစ်တက်ဘက်ကစစ်သားတယောက်ရှောရတာဒါကိုပြောတာအဲ့တော့ဘာလို့အချမ်းဘက်တက်လို့မင်းပြောတာလဲဟိုသူများတွေကအချမ်းဘက်စစ်တက်အဲ့လိုခေါ်ကြတယ်သူများတွေပြောမင်းမပြောနဲ့မင်းတို့ငါတို့ကဒီတက်ထဲမှာနေနေရလေဒါပေမဲ့ခေါ်လို့ကောင်းလို့ခေါ်လို့ခေါ်လို့ရမ်းကောင်းတာဒီအချမ်းဘက်တက်ကိုဒရင်းတက်တို့ငါတို့မှအာတွေ့ဟုတ်မဟုတ်လေအာဆွဲရတော့ဒီကျောင်းရက်ွက်တရခေါ်တာဟာအဲ့လိုဖြစ်သွားတယ်ဗျလုံုံရေးတော့အခုမလုံုံတော့ဘူးဗျကွာလုံုံရေးတော့မလုံုံတော့ဘူးတာကွာဒီကမင်းတို့ဒီရှင်းန်းထွက်မယ်လမ်းကြောင်းထွက်မယ်ဆိုရင်ဒီမိုင်းရှင်းမှုဥစ္စာတွေပါအရင်လုတ်ပါမလုတ်ခွင့်နဲ့ဆိုရင်မသေးပြီဘောကွာဒီမိုင်းကိစ္စကိုခဏခဏနေတိုင်းတို့လူပြောနေရတယ်ကြားနေရတယ်ကွာဟုတ်အဲ့လိုကျတော့ပြန်ပြီးတော့သူတို့ရှင်းန်းပို့တာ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 ဟုတ်ဟာဒီကောင်နေရာလဲကွာလုံးမို့လှုပ်ရှားပြီးတော့ကွာဘာလဲကွာဒီဘာလုံုံရဲမလုံုံတော့ဘူးမလုံုံတော့ဘူးဗျဒါပေမဲ့ခိုးဘက်ကလည်းအမတ်တမတ်မိုင်းဆွဲလိုက်တာဗျဒါပေမဲ့အမတ်တမတ်ဒီဘက်ကလည်းကိုယ်ရောက်သေသွားတော့ဗောနော်ဒါပါပဲအမတ်တမတ်ဖြစ်သွားတော့ဗောနော်ဟောဟောတေတော်တော်မအမတ်တမတ်သေးရတယ်ကွာဒီကွာဘာပဲဖြစ်ကွာပြည်သူတို့ရဲ့အသက်အိုးအိမ်စီစဉ်ကိုကာကွယ်ဖို့ဆိုပြီးတော့ငါဒီကောင်းလို့မှားရတယ်ငါဟောအိမ်မက်ထဲမှာလားဆိုသုံးငါတော့ငါမှားရတာမဟုတ်လေသူပြောပြတာတင်နန်းကိုငါသွားတိုင်းသွားတိုင်းတင်နန်းမှာငါမှားတာ၄ငါနဲ့တွေ့တိုင်းတွေ့တိုင်းတက်တယ်ငါဒီတိုင်းဒီစကားပဲငါပြောတာဟုတ်သေးဘူးဗျ
အခုကဘာဖြစ်လဲဆိုအဘတို့ကအပြင်မှာလူကြားကောင်းအောင်ပြောတယ်ဟာမီဒီယာတွေဘာလို့ဘာဖြစ်တယ်ညာဖြစ်တယ်ဘာသပဲတွေအခုဘာလုံးလဲမှတ်လဲဘာလုံးနေလို့လဲကျွန်တော်ပြောပြမယ်ဒီကျွန်တော်မကွေးတိုင်းဂံကောမြို့နယ်ကြောက်ထုမြို့ပါဗောနော်ဒီကျွန်တော်အမတ368အမြောက်တက်ဗောနော်အဲအဲ့ဒီအမြောက်တက်ကဒီကျွန်တော်တိုက်တိုင်းရှုံးဒီပြစ်တိုင်းလွဲကျွန်တော်ဒီစစ်သားတွေဗောနော်အဲစစ်သားတွေကနေပြီးတော့ဒီကျွန်တော်နှက်ရဲရွာနဲ့နောက်မြို့ပေါက်ရွာဒီကျွန်တော်ပြည်သူတွေဗောနော်ဒီရွာနေထွက်ပြေးတာနဲ့အိမ်တွေကိုမီးရှို့မယ်ဟာရရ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 ရအဲ့ဒါတကယ်ပြောတာလားဟာတကယ်ပြောတာဗောမဟုတ်လို့ကွာဒါလဲကွာဟိုဒီလိုနေပါလိမ့်မယ်ဟိုကြောက်အောင်လန့်အောင်လို့ဟိုပြည်သူတွေကိုပြောတာနေပါလိမ့်မယ်ဒါရှေ့တန်းမှာဒီမီးရှို့တဲ့ကိစ္စတွေကဒါဝန်ခံလိုက်သလိုပဲဗျဟာကွာဒီကောင်တွေကလည်းကွာငါကရှေ့ရနေပြီးတော့ဖုံနောက်ကနေဒီကောင်တွေကလိုက်ဖုံနေတယ်ကွာဒီကောင်တွေမဟုတ်တော့ဘူးဒီကောင်တွေမဟုတ်တော့ဘူးမဟုတ်တော့ဘူးအတိတ်ချက်မှားလေဗျငါလည်းမှားတာပဲကွာမင်းကလည်းဟိုပြည်သူတွေရဲ့အတော့အိုးရင်စီးစိမ်ကိုမင်းတို့ကာကွယ်ရမယ်မင်းတို့ခဏခဏလူယုံအောင်တော့နည်းနည်းပြောလိုက်လူတွေယုံကြည်အောင်နည်းနည်းပြောကြည့်လိုက်ဟုတ်လူတွေယုံကြည်အောင်ပြောဆိုငါဘာဖြစ်သွားပြီလဲတရဝါလေဟုတ်လေဟာတတ်တဝါအေးအဲ့လိုပြောဟိုကတတ်တဝါဘာလို့ကတက်ပေတာတက်ပေတာတက်တက်ကိုပေတာဟာတို့ဘသူနဲ့မှမတည့်လို့ဟုတ်လေနည်းနည်းများသွားပြီအာဆီယံကတော့အခုမဖဲ့ဘူးလေအဲကြောင့်တက်တက်ပေတာတက်ပေတာနည်းနည်းများသွားပြီနော်မင်းနည်းနည်းများသွားပြီဟုတ်ငါကတော့ပြောတာပဲလေငါကတော့တွေ့တိုင်းပြောတာပဲဟုတ်ကိုးကြပါဟာကိုးကြပါမီးရှို့ကြပါဓမြတိုက်ကြတက်ပယ်နော်တက်တက်ပယ်လာတော်လိုက်တော့ဒီမျိုးစာပြောလိုက်ဩဒီပဲဒီမျိုးစာပြောလိုက်တော့ဟုတ်တိုက်ပွဲသတင်းရှိတယ်ဗျအေးပြောကျွန်တော်မန္တလေးတိုင်းငင်းကြံနယ်ဒီကျွန်တော်နထိုးကြီးမြို့နယ်အဆက်ပေါ့နော်အဲ့ဒီနယ်ဆက်မှာကျွန်တော်ဒီစစ်တပ်နဲ့ PDF တွေကျွန်တော်နှစ်ရက်ဆက်တိုက်ပြီးတော့ဒီကျွန်တော်တိုက်ပွဲဖြစ်ပွားတဲ့အချိန်မှာဒီကျွန်တော်စစ်တပ်ဘက်ကစစ်စင်ရေးကျွန်တော်ကျွမ်းကျင်တဲ့လူတွေပါသွားတဲ့အတွက်အေးကျွန်တော်အထိကိုက်တော့တိတ်မရှိဘူးပါအဲ့ဒါပဲအဲ့ဒါကောင်းတယ်ကောင်းတယ်ကောင်းတယ်ဒီကျွမ်းကျင်တဲ့တိုက်ခိုက်ရေးကျွမ်းကျင်တဲ့လူတွေနဲ့ငါတို့မနေ့တနေ့ရမှငါတို့ပေါ်တာဆွဲပြီးတော့တနန်းဆင်းပေးလိုက်တဲ့အစ်တတွေနဲ့တွဲပြီးတော့ငါတို့ကလှုပ်ရမှာလေအဲ့ဒါမှလေငါတို့ဒီတိုက်ခိုက်ရေးကိုနားလည်မှာလေကွာဒါပေမဲ့ဒီကျွန်တော် PDF ဘက်ကပြစ်ခတ်လိုက်တာတော့ကျွန်တော်စစ်သားနည်းနည်းသေသွားတယ်တီးတီးပြမိလားနည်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 းတီးသွားတယ်ကျွန်တော်ကကျွမ်းကျင်တဲ့လူပါသွားတော့เนาะအဲ့နည်းနည်းဆိုဘယ်နည်းအောင်လဲကျွန်တော်73កောင်73កောင်မနေ့က14ဆိုတော့တပွင့်နေသေးတယ်နောက်တစ်ထပ်တီးလိုက်ဟာဟေ့ရောက်ဟုတ်73ရောက်တီးသွားတယ်ဒါမဲ့ဘာဟိုကလေလက်နဲ့လည်းနည်းနည်းသိမ်းခံလိုက်ရတယ်လက်နဲ့လည်းနည်းနည်းသိမ်းခံရတယ်လက်နဲ့ဘယ်နဲ့လက်တောင်ဟေ့ရောက်ဒီကျွန်တော်လက်နဲ့က73လက်အပြင်ကျွန်တော်ဒီစစ်သား9កောင်ပါပြည်ရဲကအရှင်ဖမ်းသွားတယ်။ဟာတော်ပြီ။တော်ပြီကွာ။မင်း73កောင်ဆိုတော့နင်းနော်ဥစ္စာမှမဟုတ်တာကွာ။လက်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 ကလည်းပါသွားတယ်။ဟုတ်လက်လက်ကြီးကနောက်ထပ်အိန္ဒိယအကျွေးမရတော့ဘူးလို့ပြောတယ်။တော်ဘာကောင်ဒီလက်ကွာပတ်စံရှိဥစ္စာလိုချင်လို့တာငါတို့အကျွေးနဲ့ရောင်းတာ။မင်းတကယ်တကယ်ကျွန်တော်မင်းစင်သားကြီးအိန္ဒိယဒီကျန်းသက်စာချိန်ဆိုပဲငါတို့မခေါ်ဘူး။တဲ့အဲ့ကိုကိုလူရမဝင်တော့တည်တယ်။ငါတို့ကလူရမဝင်တော့တည်ပြီးသားကဘာလဲမှာငါတို့ကလူရမဝင်ဘူး။ဟာဟိုမို့ဟိုဒီလိုပါဟိုနိုင်ငံသားကိုလည်းအားမကိုနဲ့တော့ဒါကိုပြောတာနော်ဟိုဘယ်နိုင်ငံမှလည်းပါဝင်ပြီးတော့မစိစက်ခိုင်းတော့အဓိပ္ပာယ်မရှိတော့ကွာမင်းငါတို့ဘက်ကပါမလူလူနဲ့ကွာမင်းစဉ်းစားကြည့်ကွာလက်နက်တွေငါတို့အကျွေးချပေးတယ်အတဝက်ပေးတဝက်ချေအဲ့လိုအကျွေးချပေးတယ်ငါတို့ဟုတ်ပြီဗောမင်းအိန္ဒိယငါတို့ဘက်ကပါပြီဆိုအခုကျန်းစစ်တာချိန်ဆိုရင်ငါတို့မပါဘူးကွာချင်းတယ်လားကိုကိုတိရောကိုကအာဆီယံလည်းငါတို့မပါဘူးမပါတော့ကိုဟိုဒီစစ်တပ်ကဘလောက်အဆင့်တန်းရောက်သွားပြီလဲဆိုကိုတိဖို့လိုတယ်အတုံးမကြတဲ့စစ်တပ်ဖြစ်ပါဘောဟုတ်အေးဆိုပြောနေပြီဗျဘာပြောတာလဲအေးကျွန်တော်ဒီစစ်တပ်ကရုံမာနေတဲ့ဗျာတော့ဒီတရုတ်မကလို့ဘယ်နိုင်ငံပဲဖြစ်ဖြစ်ဝင်ပြီးတော့ညှိပေးပေးတိုက်တာတိုက်မှာပဲဟာကွာဒီအေးရလဲကွာမင်းငါတို့ရှုံးနေပါလေဆိုမှအနားကထက်ကျင်မြန်ပြီကွာကြောက်ပါပြီကြောက်ပါပြီဆိုအောက်ကနေအော်နေတာတော့မှခွာပြီးတော့မင်းကဘာလဲငါတို့မင်းချင်းချောက်နေသေးတယ်ဗျာအဲ့လိုကြောက်နေလဲဒီကျွန်တော်ညမအတန်၈နာရီတည်းမှာတရားဝင်ကျင်ညာလိုက်ပေါ့ကျင်ညာနေတယ်ကွာဒီကဘာလုံးဝတိပါမှဟုတ်လေအကျညာရဘူကောင်းရတော့ तू ကြောက်မသိပါဘူး။အော်ကျညာစီရလားကွာမင်းကလေဟုတ်တယ်နော်။အဲ့လိုသွားမယ်တော့ငါတို့အဆုံးအထိငါတို့ကသွားမှာ။ရှုံးမယ်ရှုံးအဆုံးအထိရှုံး။ဟာမဟုတ်လေကွာမင်းပြောတာနဲ့ငါတို့ဘာတွေဖြစ်လို့ဖြစ်မှန်းလဲမသိဘူး။အဲ့လိုကျညာလိုက်ရင်ဘာလို့ဒါတို့ကိုကြောက်တယ်ဆိုတာသိသွားမယ်နော်။သိသွားမယ်။ကြောက်ချီးပန်းစစ်တက်ကြောက်ချီးပန်းစစ်နောက်တော့မျိုးဖြစ်လာပြန်တယ်။မဟုတ်ဘူးလေအဲ့လိုမျိုးပြောနေကြတယ်။တော်လိုက်တော့တော်လိုက်တော့တော်လိုက်မြို့ကတိုက်ပွဲသတင်းလေးငါပြောလိုက်ပါတယ်။ဝင်းတာမလားအောင်းမိတယ်ကွာ။ဟုတ်တော့ဘာလို့ဗာဝင်နေစရာကြီးပဲ။နောက်နေ့လက်ကင်မွားတွေပဲစောင်းတာဗာ။အေးရဲ့လွယ်နေလွယ်တော့ဟုတ်လေရဲ့ဒီပဲတော့လို့ရအောင်။ဟေးဗာပြောလို့ပြောမှန်းတော့သူဗာလို့လို့လို့မှန်းလည်းမသိတော့ဘူးကွာ။အဲဒါနဲ့ရအောင်ကိုင်းပြည်နယ်ဘက်ကငါတို့လွှတ်ထားတယ်တက်မ
လေးလေးငါငါနှစ်နှစ်အခြေအနေလေးငါ့ကိုပြန်ပြောပါဦးဟောဒီကြောက်ကင်းပြီးနေဘက်မှာစစ်ကြောင်းထိုးနေတယ်ဒီကြောက်တက်မလေးလေးတက်မငါငါတက်မနှစ်နှစ်ပေါ့နော်အဲ့ဒီတက်မတွေရဲ့ဒီလက်အောက်ခံတက်တရတော့အေးဆေးပါပဲဗျအေးအဲ့ဒရင်းမဲကြားခြင်းနဲ့အဲ့ဒရင်းမဲကြားသူတို့ကတော့ဒီကျွန်တော်40သေးလိုက်ကျော်ပြန်တိုက်လိုက်50ကြွားလိုက်ဒီပေါင်းလိုက်ရင်တော့အလုံးပေသွားတော့ကျွန်တော်200ကြော်ပြီးတယ်ဗျဒီအဲ့ဒါဆိုရင်တစ်ခါတစ်ခါတင်း40ဆိုနည်းတယ်လို့60 90 80ပုံမှန်အဲ့လောက်တည်ပြီလို့နော်အဲ့ဒါမှငါတို့ဒီဘက်ကနေပြီးတော့ပြန်ပြီးလဲငါတို့ကဆွဲလို့ရမှာပေါ်တာလဲဟာမဟုတ်ဘူးလေကျွန်တော်တစ်ဖက်ကို350ကျော်ပေးကြလိုက်မယ်နော်မဟုတ်လေ350ဆိုပိုခွာဖြစ်သွားတော့တော်လိုက်တော့တော်လိုက်တော့ငါကြောင်ကြောင်မောင်းနဲ့ငါပြောမိတာလေမင်းကအဲ့တော့လူအတီလိုက်လိုက်မင်းကမင်းကလုံနေတယ်အဲ့တော့သူတို့တွေမဟုတ်ပါဒီကျွန်တော်သူတို့ရဲ့နောက်တန်းမိသားစုတွေကိုလည်းဒီကျွန်တော်တက်ပြင်ကိုဟိုပေးမထွက်တော့ဘူးကောင်းတယ်ကောင်းတယ်ကောင်းတယ်တက်ပြင်ပေးမထွက်နဲ့ကွာပေးမထွက်နဲ့မကောင်းနဲ့ဘာဖြစ်လို့လဲပေါ့ဘာဖြစ်ရမှာလဲတက်ပြင်ကိုထွက်သွားတယ်ဆိုဟာဒီကောင်ကစစ်သားမိန်းမတွေပဲအန်ရရှိတယ်ဟောအန်ရအဲ့တော့ဒီတက်ထဲမှာပဲအလုံးစုသေးကြပေါ့စုသေးကြအဲ့လိုတက်ထဲမှာစုသေးငါတို့တက်ထဲမှာပဲစုမြုပ်ဟာဟုတ်ဘူးလေကွာတက်ထဲမှာပဲစုစည်းတဲ့နေကြမဟုတ်ပါဒီတအားတင်းကျက်လို့တော့မရဘူးเนาะအခုဒီနောက်တန်းမိသားစုတွေအခုပြေးကြတော့မယ်ပါเนาะလွတ်ရကြောက်ပြေးတော့မယ်အဲ့လိုအဲ့လိုတင်းကျက်ပြေးလို့မရဘူးလေကွာပြေးလို့မရဘူးလေသူတို့ပြေးတာနဲ့မင်းသူတို့ယောက်ျားတွေကမင်းတိုက်တော့မှာမဟုတ်လမ်းမျိုးကောက်ထောင်လေးမှာမလုံးနဲ့အခုအဲ့ရှေ့တန်းသူတို့ယောက်ျားတွေကိုယ်တိုင်ကသူမိမတွေပြေးခိုင်းတာဟာကွာအဲ့လိုကြောင့်လို့ပြောတာကွာမင်းသူဆက်သွက်မှုလုံးလို့မရဘူးဒီကောင်တွေဖုန်းတွေမပေးလိုက်နဲ့လေကွာမရဘူးအဘအတွင်းဖျဲသည်ရှိတယ်အတွင်းဖျဲသည်ရှိတယ်အတွင်းဖျဲသည်ကကောင်းဟုတ်တယ်အဘဟာကျွန်တော်ကောင်းပြောတာကွာတူလူကိုဘက်သားတွေကွာဘယ်လိုလုပ်ရမှန်းမသိဘူးကွာလုံးဝမလုံးနဲ့တော့ပါနော်ဒီဘက်ကျတော့အဘနဲ့ဟောဟိုဘက်ကျတော့ငါတို့ပြည်သူတွေငါတို့ဒီကောင်အဲ့လိုလူမျိုးတွေကွာအများကြီးကွာအဲ့လိုပဲပါဒီကျောင်းတွေကဝစ်လဲနေတာငါတို့ကဝစ်လဲနေတာဝစ်ကြွေးတွေခံနေဝစ်ကြွေးဒုက္ခကျွန်တော်မှာဂျုံရဒီဟာမဟုတ်ဘူးလေကွာငါတို့ကတခြင်းတွေပါလိငွေချင်းတွေပါလိစုံမိနေပြီကွာဟုတ်ကွာအဲ့လေးလေးငါးငါးနှစ်နှစ်ကအဲ့လိုပဲနော်ဒီ40သေးလိုက်50ကြွားလိုက်ပြန်ပေါင်းလိုက်မရရှော်ပါလိုက်အဲ့လိုပဲဖြစ်နေပါဟာမင်းငေါ့တေးတဲ့လူစင်းနေပြောနေရတာငါစိတ်မကောင်းအောင်လို့မင်းကပြောနေတာအားတက်အောင်လို့မင်းကပြောရမှာအားတက်ရမယ်တရင်ရှိတယ်ပါအေးအားတက်ရမယ်တရင်ကိုပြောဟာအဲ့တော့အခုဆိုရပါဒီကျွန်တော်ပြည်သူဘာလို့ကြောက်နေတာတော့တေးကြွားပြီပါအော်မင်းကလည်းပြည်သူကိုကြောက်เสียရလားကွာမကြောက်ပါဘူးပြည်သူကတော့အားနာနေတာဗျမဖြစ်နိုင်တာဗျရေကျွန်တော်ပြောပြမယ်ဒီကျွန်တော်စစ်တက်ရဲ့ဒီကျွန်တော်ရုံမာမှုတွေပေါ့နော်ဟာဒီကျွန်တော်လူလူတိသွားမှစိုးတဲ့အတွက်တည်းဒီကျွန်တော်အင်တာနက်တွေ Facebook တွေကျွန်တော်တုံးလို့မရအောင်အခုဆို VPN တွေကျွန်တော်ပိတ်လိုက်တယ်ပိတ်လိုက်တယ်ဆိုတော့ဒါဘာလို့ဒါပြည်သူကြောက်တဲ့သဘောကိုတက်ရောက်လာဟာမင်းအပြည်သူကြောက်တာမဟုတ်ဘူးကွာအော်ငါတို့ဒီပြည်သူဘက်ကနေပြီးတော့မမမမရက်တီပေးတယ်ငါတို့ဒီမြမတက်မတော်ကြီးကတက်မတော်သားကြီးကနေပြီးတော့တေဝါးတဲ့ချိန်ညာဒီတွေးတန်ဟာရပြီဟိုအမြင်မှဆိုလို့နှလုံးရောကရှိမှဆိုလို့အဲ့ဒါမျိုးမမြင်တဲ့ဥစ္စာတွေငါတို့ကဖုံးကွယ်ထားဟိုပြည်သူကအခုပြောနေပြီပါဒီလောက်ရက်ကတော့ဒါတော်တော်အောက်တန်းကြတဲ့လောက်ရက်ဖြစ်နေပြီအော်မဟုတ်ဘူးလေကွာမမြင်တဲ့ဥစ္စာကိုမြင်မှဆိုလို့ငါတို့ကဟုတ်မဟုတ်ပါပြေးလိုက်တာဒီအမှန်တရားဘတ်တော်လားဆိုရင်ဒီကျွန်တော်အဲ့လိုလုပ်เสียမလို့ဘောပါရဲ့နော်အဲ့တော့ဘာလို့အခုအမှန်လုံနေတာအမားလုံတာဟာနော်အဲ့ဒါတက်တယ်ရှိတယ်ထုတ်ပြလို့ရရင်ပါတက်တယ်လေမရအဲ့တက်တယ်ဒီပြလေရှိတယ်ရှိတယ်ပြဒီလိုမျိုးပါဒီကျောင်းရှေ့တန်းမှာဒီတေဝါတဲ့စစ်သားတွေရေကျွန်တော်ဒီအလောင်းကိုမပြနိုင်ရင်အမားတော့ဒီတက်ဆွန့်စိတ်မပေးဘူးဟုတ်တယ်လေမပေးဘူးလေကွာအလောင်းမပြနိုင်နေဦးတော့ငါတို့တက်ဆွန့်စိတ်ပေးစီရလားကွာအဲ့ဒီလိုဒီကျောင်းစစ်သားအချင်းချင်းအနိုင်ကျင့်ရက်ဆက်တဲ့ကိစ္စကိုအခုတက်မိသားစုရောတော်လန့်ပြီပါကဘလူတော်လန်တာလေအဲဘလူတော်လန်တာလေဆိုတော့ဒီကျွန်တော်တက်မိသားစုတွေကကျွန်တော်ဒီစစ်သားတွေရဲ့နိုင်ဖိတ်စာမှာပေါ့နော်အဲနိုင်ဖိတ်စာမှာရိုးရိုးမရေးတော့ဘူးဘလူကျွန်တော်ရေးလို့လေအင်္ဂလိပ်လိုရေးလို့လားမဟုတ်ဘူးဗမာလိုပဲဘယ်နေရာဘယ်မျိုးတိုက်ပွဲမှာသူတို့ရဲ့ဒီသူတို့လင်သူတို့သားတွေကကြာဆုံးသွားတယ်ပေါ့နော်ဖိတ်စာတွေမှာအဲ့လိုရေးကြအေးရအဲ့လိုရေးလို့မရဘူးလေကွာမင်းမပြောဘူးလားကွာအဲ့လိုရေးလို့မရဘူးလေကွာမင်းနိုင်ဖိတ်စာဆိုတော့မင်းတို့သိတဲ့အတိုင်းပဲလေကွာ96ပါယောဂဝန်ဆောင်နဲ့တည်ဆုံးသွားတယ်ဒီလိုပဲရေးရမှာလေကွာဒီ96ပါဒီယောဂနဲ့တည်ဆုံးသွားတဲ့တည်းမှာဒီအာနာယူလို့တည်သွားတာမပါဘူးပါ96ပါတည်းမှာဟောအဲ့ဒါဆိုလို့ကွာမင်းတပါးတက်တိုးလို့ပေါ့98ပါပေါ့ကွာမင်းရလေဖြစ်နိုင်လားဗျ98ပါဖြစ်နိုင်မလားဗျလေအဲ့တော့အဲ့လိုမျိုးဖိတ်စာရည်ထဲမှာရေးပြီးတော့ပုံကန်ရပြီဟာအဲ့ဘယ်လိုလုပ်မလဲကွာမင်းနည်းနည်းပေါ့ပါမင်းတက်ကိုမင်းကွင်းစင်းပြီးတော့မင်းပြောလေကွာအဲ့လိုမရေးရဘူးလို့မင်းပြောပေါ့ဗျကျွန်တော်ကိုယ်တိုင်ကွင်းစင်းပြီးပြောမယ်ဆိုရင်အဘတည်တာကိုကျွန်တော်ပြန်ရအောင်ပါမဟုတ်ဘူးဟိဘာဖြစ်လို့လဲအာတက်တိုင်းမှာတေးနေလေတိုင်တဲ့ဆင်းလိုက်ပြောရင်ဘယ်ကျွန်တော်တက်ချုပ်ကြီးအရက်ပြန်ရှည်သွားရင်တော့ကျွန်တော်ပြန်ရအောင်ပါမို့ရေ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 မင်းဒီပြင်စကားပြောလို့ရရကွာတက်ချုပ်ကြီးအရက်ပြန်ရှည်လာမလားကွာမင်းဟိုသူ့မိမမာကြီးခေါ်ဟိုတွားကိုပြုတ်ပြင်လိုက်လို့တွားကြီးကပြန်ဝင်သွားတယ်ဆိုနည်းနည်းတော်တော်သေးတယ်ကွာမင်းကလေကြာကြီးသွားမှာလေဗျဟာလုတ်ပါစေအဲ့ဒါကောင်းပါလေဗျကောင်းပါလေကောင်းပါဟာမကောင်းဘူးလေမကောင်းဘူးဟုတ်လေဟာအဲ့ဒါမှတက်ဆွန်စေရပါလေဟာဒီအလောင်းကြီးကိုပြန်ပြရမယ်ဆိုတော့ဘာလို့လဲအလောင်းလည်းပြန်မတည်သေးဘူးဗျ
စစ်သားချင်းတွေကတော့ဘာလို့အနိုင်ကျင့်တယ်အဲ့ဒါမကောင်းပါဘူးမဟုတ်ဘူးအဲ့ဒါအဲ့ဒါသူတို့လို့ကွာတိုင်းပြည်အတွက်ကိုရှေ့တန်းတနေရာမှာတည်သွားတယ်အဲ့လိုလေးလုပ်လိုက်ကွာရှေ့တန်းတနေရာမှာမီးရှို့ရေးမရင်းကြည့်ပြီးတည်သွားတယ်တည်သွားတယ်တန်းလိုက်ဘာတွေလဲမီးရှို့ရင်တန်းလိုက်ဟာမဟုတ်ဘူးကွာဟုတ်တော့ရတပြုတ်စားတာရေးခိုင်းကွာအဲ့လိုရေးရင်ကရေးယူမယ်လို့ပြောတယ်ဟုတ်ဟုတ်ရေးယူမယ်လို့ပြောတယ်မဟုတ်ရေးမယူဘူးလို့ရေးယူမယ်ဆိုလဲသူတက်တရထွက်သွားအောင်မယ်ဟာသူတာသမီနေနေဟိုဘက်ကလည်းအလင်းဝင်သွားလေဟိုဘက်ကအလံပြူထောင်ပြီးဝင်သွားလေပဲအခုကြမှာကွာစုပ်လဲစုစားလဲယူငါဘလို့လုံးဝမမသိဘူးကွာညှို့ချလိုက်ပါပါအေးညှို့ချလိုက်ပြီဘလို့ဟာမဟုတ်ဘူးလေဒေါသတွေညှို့ချလိုက်ညှို့ချလိုက်ညှို့ချလိုက်တက်ပါဝါမဟုတ်တက်ပြင်းမှာရှူချိုက်လိုက်တာအတက်တွေပါဟာယောဟောစကိုင်းပြည်နယ်တန်တွဲအခြေအနေလေးဘယ်လိုရှိလဲအဲဒီတော့တန်တွဲမျိုးကိစ္စတော့တန်တွဲမျိုးကြီးကျွန်တော်မကြဆုံးအောင်ပေါ့နော်အေးဒီကျွန်တော်တို့အေးအေးကိုကြီးတက်တဲ့လေတက်ပေါင်းပြီးတိုက်တယ်ဒါပဲအဲ့တော့ပေါင်းပြီးတိုက်တာမရတဲ့အတွက်အခုဆိုရင်ဒီကျွန်တော်ရေတက်နေပြီးတင်းမောတွေနဲ့ပါစစ်တပ်ကပြန်လဲခုခံနေရတယ်ပါဟုတ်ခုခံပြီးတော့တိုက်နေရတယ်ဘာပေါ့တိုက်တဲ့အချိန်မဟုတ်တော့အခုပြန်ခုခံတဲ့အနေသားဖြစ်သွားပါတကြီးလေးပေါင်းတာလေးကွာကြီးတက်ရေတက်လေတက်ပေါင်းတာလေးကွာဒါတော့မှမရဘူးလားမရဘူးဟုတ်တော့ဗာအခြေအနေကတော့အခုကျွန်တော်ရေတက်ကနေပြီးပါလာပြီပေါ့နော်အေးအဲ့တော့နေပြီးရတေပြီးဆိုရင်တော့အဘတို့ဒီတန်တွဲကိုပြန်ဆွဲလို့မရတော့ဘူးပါဟာဒီကောင်လေးကွာရံမဆဲဘူးဒီပုံစံတိုင်းဆိုရင်ငေါ့တိုက်နေရမှာလို့အဲဒါမဲ့တခုတော့ရှိတယ်ဗာဒီကျောင်းကြီးရည်လေးအခုပေါင်းပြီးတော့ပေါ့နော်တိုက်တဲ့တိုက်ပွဲတွေမှာကျွန်တော်အကြဆုံးများလာတဲ့အတွက်ဒီကျောင်းစစ်သားတွေကတကွဲတပြားနေပေါ့နော်အေးဒီကျွန်တော်ပန်းညံတွေကအတွဲများလို့ပဲကျောင်းခုဆောင်ပုတ်လေးလိုပါရဲ့ဘယ်ဆောင်မို့လဲတန်တွဲမှာစောစောတိုက်လို့စောစောကြလို့စောစောပြေးလိုက်ကြပါစို့တင်းတောင်းတင်းဟာမဟုတ်ဘူးလေဟေ့အခုတခွဲလေးပြားစီပြေးကြပြီစောစောအိတ်လို့စောစောထားလို့စောစောလမ်းလျှောက်ကြပါစို့လေကွာလမ်းမလျှောက်အခုပြေးရတာပါဟာမင်းရလဲကွာနေပြီပါလဲတေးပါပဲပါနော်မင်းရတမျိုးကွာဟာဒီပုံစံတိုင်းတော့ဘယ်လိုလုပ်ကြမလဲအေယုံတို့မနိုင်တော့ဘူးကချင်ကြတော့မနိုင်ဘူးကရင်ညိုလေးရှုံးတယ်နော်ရှုံးတာပေါ့ကွာဖွက်ဖွက်လန်အောင်ပြီးဟုတ်ဟုတ်လေဘယ်သူမှမနိုင်ဘူးလေအဲ့ဒါလေးမပြောနဲ့လေမင်းအဲ့ဒါလေးပြောလုံးအကြီးတယ်လေကွာမပြောနဲ့ဟုတ်အရှုံးနေများတယ်ကွာအရှုံးနေနေရင်ဆိုင်ရတာအရှုံးတော့မဘောကဖြစ်နေတယ်ကွာငေါ့တွေမနိုင်တော့ဘူးမနိုင်တော့ဘူးအဲ့တော့အခုကကျွန်တော်အနိုင်မဟုတ်တော့ဘူးပါအနိုင်မဟုတ်တော့ဘူးလေမနိုင်ဖြစ်သွားတာပါမနိုင်ဖြစ်နေပြီငေါ့တွေအနိုင်မနိုင်ဆိုပါလေမနိုင်တော့ပြောတယ်မနိုင်မနိုင်တော့မနိုင်ဘူးဆိုလည်းမနိုင်ဘူးပေါ့ကွာမင်းကလေမနိုင်နေကိုနိုင်နေလာလုံနေတယ်အနိုင်ကလေအလေးဖြုတ်ပြီးမလေးတက်လိုက်ဆိုမနိုင်ပေါ့နော်မနိုင်မနိုင်မနိုင်တာမနိုင်ဟောအဲ့လိုဖြစ်မနိုင်တာပေါ့နော်မနိုင်တာပါမနိုင်စစ်တက်မနိုင်ဘယ်လိုလဲတော့မလိုင်ရစစ်တက်ဆိုတော့မလွယ်ပါလားကွာမလွယ်ပါလားဘာဒီဆက်လို့လို့လို့ပါမလဲမသိဘူးဟောအေးဒါဒါနဲ့ရောက်ဟုတ်ဟိုတပွဲရတက်နေနောက်လာမဲ့တက်နေငါတို့ချင်းငိုင်းနေတာမချင်းပြီးွားရည်လားဟောဒီတက်ချင်းတဲ့ကိစ္စဟုတ်တယ်ဟုတ်ဒီကျွန်တော်တပွဲဘက်မှာတက်ချင်းဖို့အတွက်ကျွန်တော်ဒီစစ်ကြောင်းတစ်ခုကိုလမ်းရှင်းပြို့ပေါ့နော်အေးလမ်းရှင်းဖို့ကျွန်တော်ကြိုပြီးအခုလွတ်ထားတယ်ပါကောင်းတယ်အေးမင်းငါပြောတာအဲ့ဒါပဲကြိုပြီးတော့လမ်းရှင်းကြိုပြီးလွတ်ဆိုအဲ့ဒါကိုပြောတာအဲ့လိုကြိုလွတ်လိုက်တဲ့ကျွန်တော်ဒီချင်းလင်းစစ်ကြောင်းကိုဒီတော်လိုက်တက်တရားပေါ့နော်ကြိုပြီးတော့ရှင်းလင်းလိုက်တဲ့အတွက်အဲ့မှာစစ်သား3កងတော့ကြိုတည်သွားပြီး5ဦးကျွန်တော်ကြိုတင်ပြီးတော့ဒဏ်ရာများရရှိသွားတယ်ပါဟာတေးတော်တော်မှကြိုပြီးတရားတယ်ပေါ့ဟုတ်ဟုတ်အကျိုးအကျိုးဒဏ်ရာတော်မှကြိုပြီးဒဏ်ရာရတယ်ပေါ့အကျိုးဒဏ်ရာရပါတော့ဟာဘယ်လိုလုပ်ကြမလဲကွာမဒီကွာတဝဲရ PDF တို့မနိုင်ဘူးလားကွာဟုတ်ဒါမဟုတ်ပါဒီစစ်တပ်ကတဝဲရ PDF ကိုတော့မနိုင်တာပါနှထိုးကြီးမှကျတော့ရှုံးတယ်ပါရှုံးတယ်ငါသိတယ်ဟာအကိုးဘက်ကလည်းဒီလိုပဲတဲ့ဟာကိုပြောရတော့ဗါတနိုင်ငံလုံးက PDF ကိုစစ်တပ်ကမနိုင်ဘူးပေါ့နော်အဲ့လိုသဘောပေါ့ကွာ brain ကွာတယ်လေဗါ brain ကွာတယ်ဘုန်းတော်စဉ်းစားတွေးခေါ်မှုကွာကွာဒီတဝဲကကွာတကယ်အဲ့ဒါကြောင့်လို့ငါပြောတာတဝဲကအဲ့ blue ကတော်တော်တောင်းကျမ်းနေတယ်နော်ဟုတ်ဗါရေး blue ရေး blue ရေး blue ကရေးမှနေတာရေးမှနေတာလားရေးမှနေတာအော်ငါတို့ရောင်ရောင်မောင်းရည်ဖြစ်ကုန်ပြီကွာဗါအဲ့ဒါပဲဘုန်းဗါတပည့်တွေမနိုင်နိုင်ပြောနေအဘတို့ကိုလည်းတလွဲတွေကွာအမကဘလူးလို့လို့လို့ရမှာမသိတော့ရေဘလူးမမသိတဝဲဘလူးမမသိအေးနော်ငါနည်းနည်းငါလည်းမားတဲ့ခါလည်းမားမှာပေါ့ရွှေတကုံဘုရားဘလူးမမမသိဟိုဟာဘလူးမရှိတယ်ထိုင်ဟောရက်ခမဲတော့ဟောရက်ခလည်းဘလူးပဲဘာရောက်မနေ့ကဟောငါတို့မြန်မာနိုင်ငံတနိုင်ငံတုံးမှာ PDF တွေဘယ်နှယောက်ကြာသွားလဲဟောဒီကျွန်တော်တနိုင်ငံလုံးအတိုင်းတာနဲ့မနေ့ကဒီကျွန်တော်တော်လိုင်းတက်ဘက်ကပေါ့နော် PDF အားလုံးကျွန်တော်14ယောက်ကြာဆုံးသွားတယ်ပါ
14ယောက်တည်းလားဟုတ်နည်းလားလာဒီကျွန်တော်တော်လိုင်းတက်ဘက်က14ယောက်ကြဆုံးပြီးကျွန်တော်ဒီစစ်တက်ဘက်ကတော့လွတ်လွတ်လပ်လပ်နဲ့ဒီကျွန်တော်နောက်လင်ယူရမယ်အခွင့်အရေးကိုပိုင်ဆိုင်သွားတဲ့မုတ်ဆိုးမ632ယောက်ဖြစ်သွားတယ်ဟာရရရကွန်ဘာလို့ငေါ့ရှင်းလင်းပြောတော့ငေါ့တွေးတော်တိုးလာပြီကွာခေါင်းတွေလည်းမူးလာပြီဒီလိုဒီလိုပါရှင်းရှင်းလင်းလင်းပြောမနေ့ကတနိုင်ငံလုံးအတိုင်းတာမှာစစ်သားကျွန်တော်632ယောက်ဖြေသွားတယ်အေးဆိုကြီးကအဲ့လိုဒဲ့ပြောလိုက်ကွာမင်းအဲ့ဒါဆိုရင်ငါဘာမှပြူမင်းကအဲ့လိုမျိုးဇက်တန်းကန်ကန်ပြောတော့ငါတွေးရတိုးကျင်လာပြီဟုတ်လေပါသူတို့လည်းတွေသွားပြီဆိုဒါသူတို့နောက်လင်ယူရမယ်အခွင့်အရေးကိုဒါမုံဆုံးမရပါဘူးဒါကိုပြောတာကွာတောင်းတနေရလဲကွာအဲ့လိုဆိုဖြေရလားကွာအဲ့တော့ဗျအတေပြောက်တွေများလာတော့အခုတော်များပြီเนาะရက်ဆက်နေပြီဟုတ်တယ်အသေးပြောက်တွေရွှေပြောက်ဖြစ်နေတယ်ကွာအဲ့တော့ကျွန်တော်တခုလောက်တော့အကြံပေးခြင်းတယ်ဗျဒီကျွန်တော်စစ်သားတွေအကြဆုံးများနေတဲ့ကိစ္စပေါ့เนาะစစ်သားတွေအကြဆုံးမများအောင်အပဒီစစ်သားတွေကို VPN လေးခံပေးလိုက်ပါလားဗျ VPN လေးခက် VPN ဘာလို့ခံရမှာလဲဒီမဟုတ်ဒီလိုလေးပါဒီကျွန်တော် VPN မခံတဲ့အတွက်ဒီစစ်သားတွေအဝိုင်းလဲပြီးတော့ရှေ့တန်းမှာကြာသွားတယ်ပေါ့เนาะအဲ့လိုလားမသိပြီးတော့အဘမရဘူးလေကွာမင်းကတမျိုးကွာငါတို့ရောင်မောင်းရတယ်ငါတို့ဖြစ်နေပြီကွာဒီနေ့တနေ့လို့လိုင်းမကောင်းလို့ပဲစစ်သားတွေကြာပါလားပေါ့နော်ဟုတ်ဟာတခါကြီးကွာပါပါ sorry sorry ခဏကျွန်တော်မေ့နေလို့ပါခုကအကြဆုံးနေအများနေပြီလေအေးဟုတ်တယ်များနေဆိုကျွန်တော်ကိစ္စလေးတစ်ခုရှိလို့ပါနော်အေးဟုတ်ပါဘာဒီဇိုင်းနေဆိုကွက်တီပဲဘာဒီဘက်လေးနည်းနည်းလှည့်ပြီးပြုံးထားပါလားပါဟုတ်ဟုတ်ဒီတစ်ဘက်လှည့်ပြီးတော့နည်းဒီဘက်လှည့်ပြုံးလာဟုတ်ပြီဟုတ်ပြီရပြီပြုံးထားမယ် 1 2 3เออยายล่ะล่ะยาล่ะล่ะล่ะปุ๊บนี่เปลี่ยนอ๋อล่ะล่ะเอ๊ะยาแล้วโหมิบ่จ้องย้ายตาเลยยาอ๋อดีฎับปุ๊บย้ายๆจริงอจ้องอ่ะတော့อะบ่าดีโลရှိပါတယ်ဗျာเอ๊ะပြောဒီကျွန်တော်တို့မြန်မာပြည်မှာမျိုးတုံးပျောက်ွယ်တော့မဲ့ဒီကျွန်တော်တို့စစ်တပ်ရဲ့စစ်သားတွေရဲ့ဓာတ်ပုံဘောเนาะနောင်လာနောင်သားတွေကိုပြဖို့အတွက်ကိုကျွန်တော်ဒါမှတ်တမ်းယူတာပါဗျာကျင်းတ်တယ်ပါกว่า